အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးကျော်စင်ဟင်းရဲ့ပေါ်ထူးသားသမီးများအတွက်2023ခုနှစ်အတွက်တနင်္လာဆောင်းရရှောင်းရဟောဆန်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဆန်းကြီးကိုနားမစင်ခင်မှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကိုဆက်ခွင့်ပနေရသည်ဟုဆိုရင် subscribe နှိပ်ပြီးအားပေးသွားကြပါကျေးဇူးပြုပြီးလိုက်ရန် share လေးနဲ့လုပ်ပေးသွားကြပါလို့ကျေးဇူးစွာပို့ရလိုက်ပါခင်ဗျာအားလုံးတော့ပိတ်သက်ပေါင်းစိတ်ချမ်းသာခြင်းကိုယ်ရည်ကျန်းမာခြင်းနဲ့ပြည့်စုံနိုင်ကြပါစေလို့လည်းဆုမွန်ပေါင်းတောင်းပေးလိုက်ပါတယ်ခင်ဗျာ2023ခုနှစ်မှာအဆသာရရာအဆင်ပြေချုံးမှုကြပါစေကဲဆက်လက်ပြီးတော့ဆရာကြီးကျော်စင်ဟင်းရဲ့ပေါ်ထူးသားမိများအတွက်ဟောဆန်းခြင်းကိုဆက်လက်ကြည့်ရှုနားဆင်ပြီးသွားကြပါခင်ဗျာအခုတကားဆက်လက်နားဆင်ရမှာကတော့ပေါ်ထူးသားမိများအတွက်2023ခုနှစ်တနှစ်တာဟောဆန်းခြင်းပဲဖြစ်ပါတယ်ခင်ဗျာကဲဗုဒ္ဓဟူသာသမီးတွေလာမဲ့တနှစ်တာမှာတော့ဗုဒ္ဓဟူသာသမီးတွေကစီးစရာယင်ထားနဲ့ပတ်သက်ပြီးကောင်းကောင်းနဲ့ကြက်ကြန်နနာတွေဖြစ်ချင်တယ်လက်ရှိစီးနေသောယင်ထားနဲ့ပတ်သက်လို့ရှင်လဲစိတ်တိုင်းမကြဘူးအဲ့တော့လာမဲ့တနှစ်တာမှာတော့ငါစီးနေသောယင်ရထားနဲ့ပတ်သက်ပြီးကားနဲ့ပတ်သက်ပြီးဆိုင်ကယ်နဲ့ပတ်သက်ပြီးစပိန်နဲ့ပတ်သက်ပြီးစသည်အားဖြင့်ပေါ့ဗျာအဲ့ဒါတွေမှမဝယ်နိုင်ဘူးငါတို့ကစင်းရဲတယ်ဆိုလို့ရှင်ဖဏတ်ပေါ့ဒါစီးစရာယင်ထားဆိုတာကကိုချရာအောင်မှာနင်းသွားတဲ့ခါမှန်သမျှသည်ဒါစီးစရာရင်ထားလို့နားလဲပါနော်အဲ့တော့အဲ့လိုဟာမျိုးနဲ့ပတ်သက်ပြီးစိတ်တိုင်းမကြစရာတွေကိုစိတ်တိုင်းကြနနလှုပ်ဖို့အပြည့်အစုံနေအောင်လှုပ်ဖို့အဲ့လိုဟာမျိုးတွေကိုပုံတော်ဟူသားသမီးတွေစဉ်းစားတွေးတော်မိတယ်နောက်ပြီးတော့သူများကိစ္စတွေနဲ့တစ်နှစ်တာအချိန်ကုန်ခဲ့တာတွေလာမဲ့နှစ်မှာအဲ့လိုမျိုးအချိန်မကုန်ဘူးငါလုံမယ်ဘသူအတွက်မှငါမငဲ့တော့ဘူးဒီအသက်ပိုင်းခြားနဲ့စတင်ပြီးတော့ငါ့ကိုငါကြကြနနာပြင်ဆင်မယ်ကြိုးစားမယ်ဝိရိယအားဆိုင်မယ်တေချာလုပ်မယ်ဆိုတော့ကိစ္စတွေကိုဒါအခုရင်ထဲမှာလာမဲ့တစ်နှစ်တာအတွက်ကိုစဉ်းစားတာဆိုမိတာမျိုးဖြစ်တတ်ပါလေအဲ့တော့ကြီးကြီးမားမားမျှော်လင့်တောင်းတချက်ကဘာအရှိလဲဆိုလို့ရှင်ခုရဲ့ဘဝကံကြမ္မာကိုကောင်းတဲ့ကောင်းအောင်မြင့်တဲ့မြင့်အောင်ကြကြနနာကြိုးစားခြင်းအဲ့လိုကြိုးစားမှုကလည်းဘသူရဲ့အကူအညီကောင်းမှမမြူခြင်းကိုယ့်ဘာကိုကြိုးစားမယ်ဘသူ့ဘုံမှာမျက်နှာချုပ်မသွေးမှုဆိုပြီးတော့ဒါပုံတဘူးသားသမီးတွေလာမဲ့တစ်နှစ်တာမှရှေ့ဆက်တာမျိုးကြုံတွေ့ရတတ်ပါတယ်လာမဲ့တစ်နှစ်တာကတော့ဘုံတဘူးသားသမီးများအတွက်သူများထက်ကိုထူကြသောကံကြမ္မာအကြောင်းလေးတွေကြုံတွေ့ရတတ်ပါတယ်မမျှော်လင့်တဲ့ဘုံတဘူးသားသမီးတွေလာမဲ့နှစ်မှာဘလို့ဟာမိုးတွေအဆိုးတွေကြုံတတ်လဲဆိုလို့ရှင်တော့အမှုခင်းနဲ့ပတ်သက်တဲ့ပြဿနာတွေဖြစ်ရှင်းရတတ်တယ်ချစ်ချင်းမေတ္တာနဲ့ပတ်သက်လို့ရှင်လဲကောင်းကျစ်စင်းလဲရုပ်မာတဲ့သူမြစ်တာနဲ့မထိုက်တန်တဲ့သူတွေနဲ့ကြုံဆုံရတတ်တယ်အဲ့ဒီအတွက်လမ်းခွဲရတတ်တယ်အဲ့လိုလမ်းခွဲရင်လဲအိုးစီပုံပေါင်းနဲ့လိုက်တာပို့လိုက်နော်ဟုတ်လားအဲ့တော့ကောင်းခြင်းကောင်းသောလမ်းခွဲခြင်းမျိုးပေါ့နော်ဒီနေ့ကျွန်တော်မိတ်ဆွေတယောက်ကကျွန်တော်ဟာတာလေးတစ်ခုပြတယ်ကောင်းမလေးကမက်ဆေ့တဆောင်နှမ်းပို့တယ်နင်ငါ့ကိုမေးလိုက်တော့တဲ့ကောင်းလေးကပြန်ပြောတယ်နင်ကဘသူလဲတဲ့ तू ကမေးရတာကြာပြီအဲ့ဒါကို तू ကနင်ငါ့ကိုမေးလိုက်တော့တဲ့နင်ကဘသူလဲတဲ့ပြန်မေးတယ်နော်အဲ့အဲ့ဒီပုံစံမျိုးအခုလည်းအဲ့ဒီတိုင်းပါပဲအဲ့တော့နင်ကဘသူလဲလို့ပြန်မေးလိုက်ပါနော်တစ်ဖက်လူကနင်ငါ့ကိုမေးလိုက်တော့နင်နဲ့ငါလည်းလမ်းခွဲအောင်လို့ပြောလို့လက်ခဲ့လို့ရှင်နင်ကဘသူတော့လို့အဲပြန်မေးလိုက်အဲ့ဒါဆိုလို့ရှင် AC ပဲเนาะကဲစိတ်ညစ်စရာနဲ့ပတ်သက်ပြီးဒီတဲ့ပုံပြီးစိတ်ညစ်စရာတွေဘာတွေများလာအောင်မလဲဆိုတာကိုပြောပြပေးမယ်ဟာအချို့အနောင်ပြဿနာနဲ့ပတ်သက်တဲ့ကိစ္စတွေမှာကိုမလို့ဖဲနဲ့အချောင်ခံရတာမျိုးအဲ့တော့အဲ့လိုဟာမျိုးတွေဖြစ်တတ်တယ်အဲ့တော့သွားတိလာတိဒီလူမကောင်းဆိုမပေါင်းနဲ့ဒီနေရာကအန္တရာယ်ရှိတယ်ဆိုမသွားနဲ့ဒီအလောက်ကဥပဒေနဲ့မကင်းဆိုမလုံနဲ့အဲ့လိုဟာမျိုးတွေအရန်အရေးကြီးပါလေလာမဲ့နှစ်မှာကကြမာလည်းတစ်ဖက်ကကောင်းတယ်တစ်ဖက်ကဆိုးတယ်ဘယ်လိုဆိုးတာလဲဆိုလို့ရှင်ဥပဒေနဲ့ပတ်သက်ပြီးလို့ရှင်ဆိုးတယ်နော်အဲ့တော့ပြဿနာတွေနဲ့ပတ်သက်ပြီးရင်ဆိုင်ရတာမျိုးတွေကြုံတွေ့ရတတ်တယ်အဲ့ဒီပြဿနာတွေပြီးတော့မှကိုယ့်ရဲ့ဘဝကံကြမ္မာကောင်းမှာကိုဗျာနော်ကဲငယ်ငယ်တဲ့သူများဖို့ချစ်ချင်းမြတ်တာပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေကတော့ကံကြမ္မာအလှည့်အပြောင်းတွေကြုံတွေ့ရပါလိမ့်မယ်ပထမအဆိုးတွေကြုံမယ်နောက်အကောင်းတွေကြုံသွားပါလိမ့်မယ်အဲ့တော့သူကအဆိုးကတော့ရက်ကလေးနည်းနည်းပူလိုက်မယ်ပြီးတော့မှအကောင်းဘက်ကိုကူပြောင်းမယ်လို့ပြထားပါတယ်ကဲအိမ်အောင်ရှင်မိတ်ဆွေများဖို့ကတော့
လာမယ်နှစ်မှာခေါင်းပူခေါင်းရှုပ်စိတ်ညစ်စရာတွေကြုံတွေ့ရတဲ့အဲ့တော့တူဝါတမျိုးတူဝါတမျိုးတူဝါတမျိုးအကုန်လုံးအတွက်ကိုကိုကိုတယောက်တည်းတိုင်ငံပူဝါတာမျိုးဂျုံတွေ့ရတဲ့တဖက်အိမ်တော်တွေကတဖက်ကိုရဲ့အိမ်တော်ဘက်ကနားမလဲဘူးနော်ဘာမှဆိုဘာမှကျူတင်နဲ့မစင်စားဘူးအတွေ့ခေါ်လည်းမရှိဘူးအဲ့တလိုမျိုးခတ်တူတူခတ်အားခတ်တုံးတုံးကြီးချောက်အဆင်မပြေမှုကြီးဂျုံတွေ့ရတဲ့ကိုတယောက်တည်းပူတယ်ကိုတယောက်တည်းပင်မနဲ့အဲ့လိုဟာမှုတွေဖြစ်တတ်တယ်အဲ့ဒီအတွက်ကြောင့်ဘာမှမပြောနဲ့ကြိုတင်ပြင်ဆင်ထားနော်အဲ့တော့သူ့ကိုဘာမှမတိုင်မင်းနဲ့အစဉ်ပြေမှာမဟုတ်ဘူးကိုဘကိုပဲကောင်းမယ်ဟာတွေကိုစက်တန်နနလောက်ကင်ပါလို့အကြံပေးခြင်းပါတယ်လာမယ့်နှစ်မှာထီဝါဒနာပါလို့ထီထိုးခြင်းနဲ့မိတ်ဆွေများကတော့မိမိစီတော့ဖနက်ပြည့်ရဲ့အနီးနားမှာရှားပါအဲ့တစ်နှစ်တာမှာဖနက်စင်နဲ့ပတ်သက်တဲ့နေရာမျိုးတွေမှာရှားကြည့်ပါအဲ့လိုနေရာမျိုးမှာကိုယ့်အတွက်တစ်နှစ်တာလုံးမှာအကျိုးပေးသောကဏ္ဍတွေတွေ့ပါလိမ့်မယ်။ကဲလာမယ့်တစ်နှစ်တာမှာညံတာတွေပြည်ပြောက်ပြီးကောင်းကျိုးချမ်းသာရရှိဖို့အတွက်ကတော့မကြာခဏရေနဲ့ပတ်သက်တဲ့ကိစ္စတွေရေလွင်းတွေလှူမယ်ရေကန်တွေလှူမယ်အဲ့တော့ရေဦးစင်တွေလှူမယ်ရေတံပိုးတွေလှူမယ်အဲ့လိုဟာမျိုးတွေများများလှူဒန်းပေးဖို့အရေးကြီးပါတယ်။အဲ့တော့ဘုံတို့သားသမီးများလာမယ့်တစ်နှစ်တာကတော့ရေလှူခြင်းအကျိုးဆိုတော့ခရီးရမျိုးများများလောက်ရမယ်အဲ့တော့ရေနဲ့ပတ်သက်တဲ့ကိစ္စတွေထူမယ်ပတ်စံတက်နိုင်လို့ရှင်ရေတန်းဆက်တွေဝယ်ပြီးတော့ထူမှာပေါ့ဒီတဲ့ပူပြီးတော့တက်နိုင်လို့ရှင်ရေခံကြီးတွေစောက်လို့ထူမှာပေါ့အဲ့လိုဟာမျိုးတွေလောက်ကင်ပေးပါရေနဲ့ပတ်သက်တဲ့ကိစ္စတွေလာမယ့်နှစ်မှာများများလှူဒန်းပေးရင်ဘုဒ္ဓဘုရားကြီးများကံကောင်းတဲ့ပူပြီးကောင်းပါလိမ့်မယ်ယခုကျွန်တော်ပြောခဲ့သောအညံ့ခိုက်တွေအားလုံးလည်းပြေပြောက်ကောင်းမွန်သွားပါလိမ့်မယ်အဲ့တော့ကျွန်တော်မိတ်ဆွေဘုဒ္ဓဘုရားကြီးများကျွန်တော်ဟောတဲ့အတိုင်းကံဆူတာတွေမဖြစ်ဘဲနဲ့ကံကောင်းတာတွေပဲဖြစ်ပါစေလို့မေတ္တာပို့ပါတယ်ဆန္ဒပြုပါတယ်နော်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေကျွန်တော်တို့မင်းသိင်္ဂါ channel ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ဟာဆိုရင်ဒီဟောသမယပူဇော်ပြီးပြဆက်မှုတွေဖြစ်နေတယ်ခင်ဗျာဒါကြောင့်မို့ကျွန်တော်ရဲ့ channel ကို